ခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်မြတ်နေအာမင်ချီလာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့ဟာစက်တင်ဘာလ6ရက်နေ့တနင်္လာနေ့ဖြစ်ပါတယ်ဒီနေ့မှာကြားနာရမယ့်အသက်ဘေးနှုတ်ကပတ်တော်ကတော့ရှင်လူကာခန်းကြီး6ခန်းငယ်6မှစတင်ဖြစ်ပါတယ်နှုတ်ကပတ်တော်ကိုကြားနာထောက်ရှုကြပါစို့ အခြားသောဥပုဘ္နေတနေ၌ကိုရောဒီတရားစီရသူဝင်၍ဟောပြောသွန်သင်တော်မူ၏ထိုနေရာ၌လက်ရလက်တည်နေသောသူတယောက်ရှိ၏ကျန်တဲ့ဆရာများနှင့်ဖာရိစေဦးတို့သည်လည်းကိုရောကိုအပြစ်တင်ဆွဆွဲလိုသဖြင့်ကိုရောသည်ဥပုဘ္နေ၌အနာရောဂါကိုပျောက်ကင်းစေတော်မူမည်လို့ဟုစောင့်ကြည့်နေကြ၏ထို့သောကိုရောသည်သူတို့၏အကြံစီကိုသိမြင်တော်မူသဖြင့် လက်တစ်ဖက်တည်နေသောသူအားလာ၍ဤနေရာ၌ရက်နေလေ၏ယေရှုကလည်းသင်တို့အားငါမေးမြန်းလို၏ဥပုဘ္နေ၌ကောင်းမှုကိုပြုအပ်သလောသို့မဟုတ်မကောင်းမှုကိုပြုအပ်သလောလူ၏အသက်ကိုကဲ့အပ်သလောသို့မဟုတ်ဖျက်ဆီးအပ်သလောဟုသူတို့အားမိန့်တော်မူ၏ ထိုနောက်ကိုယ်တော်သည်ထိုသူအပေါင်းတို့ကိုလက်ကြည့်တော်မူပြီးလျှင်လက်တည်နေသောသူအားတင်းဤလက်ကိုဆန့်လောဟုမိန့်တော်မူ၏ထိုသူသည်လည်းလက်ကိုဆန့်လိုက်ရာသူဤလက်သည်အကောင်းပဂရိပြန်ဖြစ်သွားလေ၏သူတို့မူကားဒေါသထွက်ကြသဖြင့်ယေရှုအားမိသို့ပြုမူရမည့်အကြောင်းကိုအချင်းချင်းတိုင်ပင်ကြ၏ ဒီကယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိတရားတော်ပေတည်းကျလာစွာသောညီကိုမောင်နှမပေါင်းတို့ဒီနေ့တမန်ကျမ်းစာမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ကလေးကိုနည်းငယ်ပြန်ပြီးတော့မှပြောပြခြင်းပါတယ်ဥပုဘ္နေတနေ့မှာသခင်ခရစ်တော်ဟာတရားစရတစ်ခုကိုလာခဲ့တယ်အဲ့ဒီတရားစရမှာတဲ့လက်တည်နေတဲ့လူတယောက်ကရှိနေတယ်တဲ့ဂျူးဘာသာရေးခေါင်းဆောင်တွေရဲ့တွင်တင်ချက်ရအဆိုလို့ရှိရင် ဥပုဘ္နေမှာဘာအလုံးမှလုပ်ခွင့်မရှိဘူးကုသခြင်းတွေလည်းလုပ်ခွင့်မရှိဘူးကောင်းတာရောမကောင်းတာရောဘာမှလုပ်ခွင့်မရှိဘူးသူတို့ကအဲ့ဒီပုံစံမျိုးရှိတယ်အဲ့တော့သခင်ခွတ်တော်ကတရားစက်ကိုရောက်လာတဲ့အချိန်မှာကျန်တဲ့ဆရာနဲ့ဖာရိစေဦးတွေကသခင်ခွတ်တော်ကိုချောင်းပြီးတော့ကြည်နေကြတယ်အပြစ်ကောက်ဖို့ပေါ့သခင်ခွတ်တော်ကအခုနဲ့လက်တည်နေတဲ့လူကိုကုသပေးမလားမကုသပေးဘူးလားပေါ့ဥပုဘ္နေမှ
ဥပုံနေမှာအလုံးမလုံးရဘူးလို့ပြောထားတဲ့စည်းကမ်းကိုချိုးဖောက်ခြင်းဖြစ်တယ်လို့ကျန်တက်ဆရာနဲ့ဖာရိစေဦးတို့ကသူတို့ကအဲ့လိုမျိုးလက်ခံတယ်အဲ့လိုမျိုးတွန့်တင်ကြတယ်တခင်ခွတ်တော်ကြတော့ဥပုံနေမှာကုသတာတွေကိုသူဟာတစ်ခါတလေလှုပ်တယ်အဲ့တော့ဒီနေ့မှာလဲတခင်ခွတ်တော်ကုသတာကိုလှုပ်လိမ့်မလားဆိုပြီးတော့မှသူတို့တွေချောင်းပြီးတော့မှကြည်နေကြတယ်တဲ့ရည်ရွယ်ချက်ကတော့တခင်ခွတ်တော်ကိုအပြစ်တင်ဖို့နဲ့စွဲချက်တင်ဖို့ပေါ့သူတို့ရဲ့စိတ်တက်ကတော့မကောင်းတခင်ခွတ်တော်ကဒါကိုသိတယ်သိတဲ့အခါကျတော့ဦးနဲ့လက်တည်နေတဲ့လူကိုရှေ့ကိုခေါ်လိုက်တယ်ကဲမင်းဒီမှာလာရဲ့ဆိုပြီးတော့ခေါ်လိုက်တယ်အားလုံးရဲ့အရှိမလက်တည်နေတဲ့လူကလာပြီးတော့ရက်တယ်အဲ့ဒီအချိန်မှာလူအားလုံးကိုကြည့်ပြီးတော့တခင်ခွတ်တော်ကမေးလိုက်တယ်ဦးပုံနေ့မှာကောင်းမှုပြုအပ်သလားမကောင်းမှုပြုအပ်သလားဥပုံနေမှာလူအသက်ကိုကဲအပ်သလားဖြည့်စည်အပ်သလားဆိုပြီးတော့မှမိကုံမေးလိုက်ပါတယ်လူတွေကဘသူမှဘာမှပြန်မဖြေကြပါဘူးအဲ့ဒီအချိန်မှာသခင်ခွတ်တော်ကလက်တည်နေတဲ့လူကိုကုသပေးလိုက်ပါတယ်ဒါကိုတွေ့မြင်နေခဲ့တဲ့ကျန်တဲ့ဆရာနဲ့ဖာရိစေဦးတွေကသခင်ခွတ်တော်ကိုလည်းသူတို့မပြောရဲဘူးဒါပေမဲ့သခင်ခွတ်တော်ကိုသူတို့ဘလို့ဒုက္ခပင်းရင်ကောင်းမလဲဘလို့အပြစ်ဆွဲချက်တင်ကောင်းမလဲဆိုတော့ကိုပဲဆွေးနွေးတိုင်ပင်ကြတယ်လို့ဆိုပါတယ်ဒီနေ့ကျမ်းစာအဖြစ်ပြက်ကလေးကနေပြီးတဲ့နောက်ကျွန်ုပ်တို့ကိုဘာသတင်းစကားတွေပေးနေပါသလဲဘာတွေထောက်ချုပ်ဆင်ခြင်ဈေးခြင်းသလဲဘာတွေကိုဆောင်ပြီးတဲ့နောက်ဘာတွေကိုရှောင်ဖို့တွန့်တင်နေပါသလဲဒီချက်ကလေးတွေကိုနည်းနည်းဝေမျှပေးမှဖြစ်ပါတယ်ပရမအူဆုံးဝိမျှပေးခြင်းတဲ့အချက်ကတော့
Alu akhe atasi je shi ni ba se. Manya go lopo dwe pero ma nao ma so ba ne sure. Tadin saka li pshi pa re. Tkhen kwe to ha dine chan sa a pshi pya li ma. Chanda sya ne fari zi uri ga tu go akau jambo chao miao ni re sura go tu ti ba re. Tu go dhokha peche ni ja re sura go le tu ti ba re. Dabi me tu ye alu kao ne alu pshi te dwe chao. Nao so ma toa ve ne. Kuta chingo pi ao, tu lo khe baare. Lati ni lo bhoa ma dhokha yao ni du go, dhokha tuin nega ni pide nao, swetim pi khe baare. Palo ata si ennao shaka ma, tu go mahanta naing khe baabu. Da chino do dwe, tinghan sa yu siya bhebse baare. Chino do ye bhoa ma, kao ni yaare go lo te kha ma, annao shi ata si de me re me tuin naing baare. Di vare ye ishi ma, Yalong ha le, api tapsi ya shari sure, saka, poong pamali di le, shibare. Dine chansa ma cha ro, chanda siyam ya ne, fari zewri ye ashe ma, sacha wala tuan lo ye ashe, piyadkin ye taro ha, api tapsi ya shari. Dita bojiya go, chanudu na le ya ma pipare. Chanudu kao na lo ye ne, nga kao na lo ni ra we, bachao nga go, akulu, Ninjarale, Nakauna Loniave, Bajangago, a pitting with Panjarale, Bajau Taikai Nijarale, so be the now, the Cartier and Chenodo, Ninurari Shibare. Gulo Kanzacha di Shilare Kama, Chenodo Mimiko Gopian Biro, the Dipia Maga, the King Quito Rauma, Janesia Fari Seuri Eshima, a pitting Kayare. Tulu kau ne apit na sa gen ne mien mien te pya ye taro da baro apit din wipan khanya re. Nga ga ba mo lu le. Pobido khanya nai na po sure. Tati tiya li gu jima pai pi khon a yu ga shi sa jaya ma pshi pa re. Pelu anau ishe ata si be shi shi. Mimi ye kau ne lu ye gu jino do nao so toa lu miya ba bu. Shi sa pi re nao lu saong jaya ma pshi pa re. Sala bide nao thao shu chakli go peche maare. Eri thao shu chakli ga ro, chino do kao mu lopo achein yuevo lo da la. Kao mu ku do malo ade achein wo si da la. Di mego nere go pshiya me so yen, chino do kao mu ku do malo ade achein so ra, ma si baabu. Achein nae ma kao mu ku do lo a baare. Kao mu ku do lopo ne yuri nyari, Shui ni siyam lo bu. Ya ya saare, piyadarare, sha ni siyam lo bu. Kao mu ku do lo bo so yin, achei ma yue lo paingguin si de, achei ma yue lo bja ya me, sura go tkhen kuto, ton te nira apse paare. Da so yin, nao ta megon li tkhu go, ta bhiye nao, su nu ya a. Chino to, ma kao na lo kuen si de achei o si de la. Ma kao na, Lo paing guin si de achein tamma taram yo si de la. Tegero, ma kao na gu bhe achein ma ma lo a paabu. Ma kao ne a yaari ha, chino du achein nai saam siya me a yaari pche paare. Ma kao na lo po dwe a kuen pira ra le ma si paabu. Pyaad ki nga ma kao ne a lo di gu saam bu bhe mye de ton tin ni ra pche paare. Dine tamma chan sa ma chanda siyaari ne Fari zewri ye apyu umu ale, chino do shang shate ne apyu umu miyo pshi paare. Chino do bwa ma, takha diyan, chanda siya fari se ure lo, dabaadure go, ane chate lai sha api jana, api ting wepa naare. Turo bero ama lo mle lo, chao miyao ni daare. Turo go, dhokha yao se chanare, chino do ma le, shi ne ta paare. Di se thari ha, makao ne ayari pshi paare. Jilo saithari ha dhabhadu ye acho go le phe sita dhalo mimi ye acho go le phe sita paare. Dhabhadu go dhokha pe lo ko dwe kao nara bha ma mshi vahu. Dajamho di makao ne saithari dhabhadu go ma apye miyenta de se vipan jene se dhokha yao se jene se de go chano dore ya phe sha pide na. Chano dore ye se na lom nare ma lurayin po mieta diya tha pide na. Chosa jaya ma pshi paare. Kao ne se nalong na li re, mitatiya piwaare nalong na li re ne, amyeran atashe ne thai nambu, piyad khinta ma, jesu ro taong khanye ne, salla chosa jaya ba so.
လုံးစုံကိုတန်တဲ့နောင်တော်အနန္တရုရောရှင်မြတ်စွာဘုရားသခင်ခမည်းတော်တားတော်တန်ရှင်တော်ဝိညာဉ်တော်သည်တင်နွားကောင်းချီးမင်္ဂလာပေးတော်မူပါစေသောအာမင်